ခါလောက်တီးကျင်လို့ပါမမရလားရတယ်လေမောင်လေးတီးကျင်အောင်ဆော့ဆော့မပြောအိမ်ဝင်လာခဲ့နော်စိတ်ကြိုက်တီးအဝတီးနော်မောင်လေးတယောက်တည်းမလာခဲ့နဲ့နော်ပြင်းနေမှာဆိုလို့နော်တီးရဲ့ချိန်ကြရင်တငယ်ချင်းနေနဲ့အားရပါရလေ အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ထုံးစံအတိုင်းကိုဆိုင်မှာအားလုံးတိထားတဲ့အတိုင်းပဲ line ပေါ်မှာတက်လာတဲ့ပေါက်ပန်း40 view တွေကိုရှာဖွေတင်ဆက်ပေးနေတဲ့သူတက်ပါဆိုတော့ဒီကနေ့ညမှာလဲတကယ်အိမ်အောင်ရှင်နေပဲကြည့်တဲ့ဗီဒီယိုအပိုင်းစားတွေရဲ့လွန်ခဲ့တဲ့ရက်ပိုင်းရက်နည်းငယ်မှာဖြစ်သွားတယ်ပေါ့နော်ကျွန်တော်တို့ဖျားပွဲတစ်ခုမှာဖြစ်သွားတဲ့အကြောင်းအရာတွေဒါတွေပဲလားဆိုမဟုတ်သေးဘူးဒီထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်ဗီဒီယိုမှာတင်ဆက်ပေးတာပါတယ်ဆိုတော့ထုံးစံတိုင်းခေါင်းကြီးတွေအမျိုးသားကောင်အပေါင်းသူတော်ကောင်းတွေအိမ်အောင်ရှင်နေအနေတော့မအိတ်ခင်အချိန်လေးမှာနည်းနည်းလေးโอเคအစအဆုံးတော့စောနာကျွန်တော်ပြောသလိုပဲเนาะခေါင်းကြီးတွေအိမ်အောင်ရှင်တွေနည်းလေးစပြီးတော့ချိုးမယ်တော်အခုအိမ်မှာအေးဆက်နေတယ်တော့လိုက်လို့နဲ့အခုတခါတည်းတင်မှာတင်ဘာတွေဖြစ်တာအခုနန်းနေတာထိနေတာမဟုတ်ဘူးလားဟုတ်တယ်လေအဲ့ချိန်မှာဘာပြောလဲဘာဖြစ်လဲငါနန်းထိဘာပြောဟုတ်တယ်ဘာပြောတော့လိုက်ပြီးကတ်တယ်လောကလေးတွေရှေ့လဲမရှောင်းမလားဟမ်ရှောက်ပြောမနေပါဒီတာကလေးတွေအိတ်တော့ရငါပြောပါဦးအဲ့ဒါကိုကျွန်တော်ပြောချင်တာအိမ်နောင်ရှင်တော်တော်များများကြုံတွေ့နေရတဲ့ပြဿနာအဲ့ဒါပဲ။ဘာလဲဆိုကလေးလေးရှိလို့ကလေးအိပ်ပြီလားတသားအိပ်ပြီလားမိမိအိပ်ပြီလားအဲ့ဒီရဲ့အရှိန်ကိုလိုကဘယ်လိုပြောမလဲ။ကိုကစောင့်နေနဲ့ကလေးတာအိပ်ပျော်သွားတယ်။အဲ့လိုမျိုးခိုင်းအောင်ကလေးမအိပ်ဘဲနဲ့လူကြီးအိပ်ပျော်သွားတယ်ဆိုတဲ့အကြောင်းကြီးရဲ့အခုဆိုတော့ကလေးရတာအိပ်တာနေအောင်အချင်းကျတော့ရလားဆိုတော့အိမ်နောင်ရှင်နေမိပါမယ်နော်အပြူကြီးတွေမပါဘူးနော်လူပြူတိုးကြီးတွေမပါဘူးကျွန်တော်ဗီဒီယိုကြည့်နေတဲ့အိမ်နောင်ရှင်မမကြီးတွေအခါလေးကြာရင်ပေးစာချီတာပေးလိုက်ပါဗျာသူ့မဲ့စောင့်နေရဒါပဲတကြံဆိုတာအဲ့ဒါမျိုးပြောတာနော်အဲ့ဒါပဲဒီလားလောကကြီးထဲမှာဒီလားဘယ်နေရာဖြစ်ပျော်စရာတွေကရှာတတ်ရင်နေရာတိုင်းမှာရှိတာအဲ့တော့လူဘဝကြီးမှာစိတ်ချမ်းသာဖို့အဓိကကွာဒီလားငွေကြေးဥစ္စာဒနာဘယ်လိုပြောမလဲကျွယ်ဝတယ်ပြည့်စုံတယ်ဆိုတာထက်စိတ်ချမ်းသာမှုအဓိကပဲရှာကျွန်တော်ကတော့အားပေးတယ်ဒါမျိုးတွေကလုံးဝကြိုက်နော်ဆက်ပြီးတော့နောက်တော့တကြံမရောက်သေးဘူးစပြီးကဲရတော့မယ်မိုက်တယ်နော်မြန်မာနိုင်ငံလုံးဒါပဲကြိုက်တာဒါမျိုးတွေဟဲ့အောင်ကြီးလုံးဝမိုက်နော်လုံးဝ idea အပြည့်နဲ့ဟိုအရင်တော့ပေါ်ခဲ့ပါတယ်ကျွန်တော်တို့ပါတယ်မဝေမြင့်လာပါတော့ဝေတာဘက်ကတော့လည်းမသိတော့ရဲ့အဲ့တူတယောက်အဲ့လိုမျိုးပဲအခုလဲနောက်တယောက်ကလုံးဝကိုအလန်းစားကြီးဒီတယောက်ကတော့တကြံမရောက်သေးဘူးတကြံကြိုနေပြီဆိုတော့ဘယ်လိုလဲလူကြီးမင်းတို့နောက်လာရက်လေးကနေပငယ်ကြတယ်ကွာရက်အနေငယ်ပိုင်းမှာတကြံကြီးကလာတော့မှဆိုအဲ့ဒီအမလူလွတ်လပ်ကဲချင်တယ်မလားကဲရင်တော့နော်အခုတည်းကကြင့်ထားကြတော်တော်မိုက်တယ်စက်ကြည့်မယ်ဒါပဲတိုက်တယ်ဒါတွေကြိုက်တာမိုက်တာနော်အဲ့တော့ကျွန်တော်ပြောပါတယ်လောကကြီးထဲမှာစိတ်ရှမ်းသာဖို့ကအဓိကနော်ဘယ်ရာမှအပူပေမရှိဘူးတောကဆိုတာဘာမှမသိရဘယ်လောက်ပြောစရာကောင်းလဲမင်းရေးလဲဟဲတာအောင်ရေးနော်လုံးဝပဲအဲ့တော့အပြူကြီးတွေနော်နင်တို့တွေကအိန္ဒိယကြီးတိတ်ခါကြီးတပဲသားတစ်ခွဲသားနဲ့နေမယ်ဆိုတာအခုလိုမျိုးတကြံအကျိုးပါညာကဲလိုက်နော်လုံးဝကဲလိုက်ဒါမျိုးရလုံးဝအားပေးတယ်ကြိုက်တယ်လောကကြီးထဲမှာသိလားကျွန်တော်ပြောသလိုပဲစိတ်ရှမ်းသာမှုရအောင်ရှာနော်ပြောစရာဆိုတာရှာတတ်ရဲ့နေရာတိုင်းမှာရှိတယ်ဘယ်နဲ့ကွာတယောက်တည်းနေပြီးတော့အသေးကွဲမလို့တကြံတော့ရှာကဲအားပေးတယ်ငါချောက်ဖုတ်တဲ့နဲ့ဖားတဲ့မလန်းလျှောက်လို့လားပါတယ်ငါလျှောက်ဖုတ်တဲ့နဲ့ဖားတဲ့မလန်းလျှောက်လို့လားဟုတ်ပြီမြန်မာစကားကအခုမှစပြီးတော့လေ့လာတဲ့သူတွေဆိုရင်တော့နားတော့မယ်ငါချောက်ဖုတ်ဟေးငါချောက်ဖုတ်ငါချောက်ဖုတ်တဲ့ကချော်လေဖားတဲ့မကငါချောက်ဖုတ်တဲ့မကိုဖေးလို့မဖေးလို့မHey Pelo ma တော့မတိလို့ရှိရင်နော်ငါပြန်ပြီးတော့ကိုကမြန်မာတချင်းကိုမြန်မာလိုပြန်ပြီးတော့ရှင်းပြရမယ်အနေအထားတစ်ခုမှရောက်သွားတယ်ဒါပေမဲ့ကျွန်တော်ပြန်ပြီးတော့မရှင်းပြတတ်ဘူးဗျသူကကျွန်တော်ကြားတာတော့ငါလျှောက်ဖုတ်တယ်မကနေပြီးတော့အဲ့ဒီဖားရောင်းနဲ့ဖားတယ်မနဲ့အဲ့လိုမျိုးပေါ့ကွာအဲ့ဒီအချိန်မှာငါလျှောက်ဖုတ်တယ်မဖြစ်လဲသွားတော့ဖားရောင်းနဲ့ဖားတယ်မပြန်ပြီးတော့ကူညီတယ်ပေါ့ကွာကူညီတဲ့ဥစ္စာကို
ဖေးလို့မှတခါလေနားထဲမှာကက်လိုက်နေဖြစ်ကောင်းဖြစ်မှန်တိုင်းမဲ့နော်တော့ထင်တာတော့သူတို့ဆိုချင်တဲ့အဓိက main point နဲ့သူတို့ရဲ့ target ကတော့ကျွန်တော်ထင်တာတော့သူတို့ရဲ့ဘယ်လိုပြောမလဲသူတို့ရဲ့ဘဲကိုစနိုက်ကြော်သွားတဲ့သူကိုနည်းလေးပြန်ပြီးတော့အဲ့လိုမျိုးတချင်းတို့ယူစားရနော်ဗါတဲ့ကွာငါ6ဖုတ်တယ်မကပြီးလို့ရှိရင်ဖားတယ်မနဲ့အကောင်ကြီးကျွန်တော်လည်းမရှိနိုင်တော့ဘူး တခါတော့တီးကျင်လို့ပါမမရလားရတယ်လေမောင်လေးတီးကျင်အောင်ဆော့ဆော့မပြောအိမ်ဝင်လာခဲ့နော်စိတ်ကြိုက်တီအဝတီနော်မောင်လေးတယောက်တည်းမလာခဲ့နဲ့နော်ပြင်းနေမှာဆိုလို့နော်တီးရဲ့ချိန်ကျရင်တကယ်တခါတော့တီးလို့ရလားဆိုတီးလို့ရတယ်မောင်လေးတယောက်တည်းမတီးနဲ့အိမ်ကိုလာခဲ့ဟာဟိကောင်ကြီးဆိုတော့စိတ်ကြိုက်တီးလို့ရကျွန်တော်ဒီတယောက်ရဲ့ဗီဒီယိုတက်လာတိုင်းကြည့်လိုက်ရင်ဒါတွေပဲတီးခိုင်းနေတကယ်ပဲတီးခိုင်းနေလားနားမသူကတကယ်လားဟာတီးရဲ့ချိန်ကျရင်တငယ်ချင်းတွေနဲ့အားရပါရလေတစ်ခါလိုက်ကြည့်ပျော်ပပတီးလို့ရအောင်လို့တငယ်ချင်းတွေပါအကုန်လုံးခေါ်ခဲ့ပြောင်းရေးတငယ်ချင်းတွေပါခေါ်လာခဲ့သူပြောတာဖြစ်ကောင်းဖြစ်နိုင်တယ်လားဘာလို့လဲဆိုတော့အခုနောက်ကကြားရသူ့အိမ်နောက်မှာလားခွေးဟောင်တန်နေကြားရတယ်ဆိုတော့အဲ့လိုမျိုး तू ကတီးလို့ရတယ်လို့ပြောတဲ့အချိန်မှာကျွန်တော်တို့မန္တလေးကအဖွဲတွေအကုန်လုံးစုပြီးတော့လာတာဖြစ်မယ်ခွေးဟောင်တန်နေကြားနေရရင်နော်ဆိုတော့တကယ်တော့ရအောင်တယောက်တည်းတော့မဖြစ်နိုင်နောက်ပြီးမှအများကြီးဖြစ်လို့ခွေးရဟောင်တာနော်ဘာတီးရဝါရအောင်ရေးနော်တငယ်ချင်းတွေပါအကုန်လုံးခေါ်ပြီးအိမ်ဝင်လာခဲ့နော်ပျော်ပပတီးစိတ်ကြိုက်တီးအဝတီးနော်ဝါပြီးဆိုမှပြန်ပတ်စံလဲတပြားမပေးစရာမလုံးဝ free pay တီးမှာနော်တီးကျင်တကယ်ချင်းတွေခေါ်ပြီးအိမ်ဝင်လာခဲ့ဝါပြီဆိုမှပြန်ပတ်စံလဲတပြားတစ်ချက်မှပေးစရာမလို free pay တီးမှာဆိုတော့စိတ်ဝင်စားကြဘူးလားလွန်ခဲ့တဲ့လပိုင်းရလဲဖြစ်မှုပါလေဒီစက်ခွန် pro max ကိုလိုချင်စီဘူးလေးကင်ပြီးတော့တန်းစီပေါ့ဘာညာတရပေါ့အခုလဲ free တဲ့နော်ရအောင် free ပေးနေတာအဲ့တော့တငယ်ချင်းတွေမှာခေါ်ပြီးတော့အဖွဲလိုက်တီးလို့ရတဲ့အဆင့်ဆိုတော့အဲ့အောင်ကြီးနောက်ကြရချတော့တစ္ဆပါပဲဒိုးတာဒိုး sorry အားညောင်ကြီးဒါကတော့လွန်ခဲ့တဲ့ရက်ပိုင်းအနေငယ်ကမန်းချွေဆက်တော်မှာဖြစ်သွားတာပေါ့နော်မန်းချွေဆက်တော်ဒီဖျားဖူးလာတဲ့သူတွေရဲ့တဲခိုတဲ့အဆောင်လေးပါပေါ့ကွာအဲ့ဒီမှာကျွန်တော်တို့ရေကစားတာ DG တွေပါတွေပုတ်တယ်ဆိုတော့နောက်ပိုင်းပြဿနာဖြစ်တာပေါ့ကွာအဲ့တော့ဖျားကောပကမကြည့်တာလားမမြင်တာလားဆိုပြီးတော့မြန်မာလူမျိုးတွေရဲ့ထုံတန်းအစင်လာရသူတို့ရဲ့ delay အတိုင်းပဲကွာ live မော်တက်ပြီးတော့ပပလေးတွေရှာပြီးတော့ဝေဖန်လီကန်ကြပေါ့ကွာအဲ့တော့ဘာဖြစ်မလဲဆက်ပြီးတော့နောက်တော့မနော်အဲ့ဒါပေမဲ့ DJ လေးကစတာ DJ ကမိုက်တယ်လို့ပဲDJ လေးကနောက်တော့ကျင်စားရနော်ညောင်ရေးအကြမ်းမရောက်သေးဘူးနော်ကဲမန်းရွှေစက်တော်မှာအခုလိုပဲအမျိုးသမီးကနေပြီးတော့အတွင်းသူတို့ရဲ့ဘောလီတတာအဝတ်စားလေးကိုဝတ်ပြီးတော့အခုလိုမျိုး DJ တွေပို့တယ်ယောက်ျားလေးတွေလည်းဘေးမှာကနေကြDJ ပို့နေရလားဟိုအတိုးလျှော့ပဲလုပ်နေရလားတော့မသိဘူးပေါ့နော်သူတို့တော့ဟုတ်နေရပဲဒီဖျားပခေါ်ပကတွေကဒါတွေမသိဘူးလားမသိဘူးရွှေစက်တော်ကဒါဖျားဖူးတွေအတွက်လှုပ်ထားတဲ့နေရာလေနေတို့တွေစီတွေတောင်ဖို့နေတို့အစီတွေရွာဖို့အတွက်လှုပ်ထားတဲ့နေရာမဟုတ်ဘူးအဲ့နေရာဖျားဖူးတွေအတွက်လှုပ်ထားတဲ့ဖျားဖူးတွေအတွက်နေရာလေအဲ့တော့နည်းလေးဖြတ်ပြောချင်မှာကျွန်တော်ကြားရတဲ့လောက်ကတော့မန်းရွှေစက်တော်မှာလေအဲ့လိုမျိုးဖျားဖူးတဲ့သူတွေကတခုခုမဟုတ်တာလုပ်လို့မရဘူးလို့ကျွန်တော်ကြားဘူးတယ်ပေါ့အဲ့တော့အဲ့လိုမျိုးတခုခုမဟုတ်တာလုပ်ခဲ့ပြီဆိုလို့ရှိရင်ဘယ်လိုပြောမလဲအန်ဒီရဲ့တခုနဲ့ကြုံရတတ်တဲ့ပြဿနာတခုဖြစ်တတ်တယ်လို့ကျွန်တော်ကကြားဘူးတယ်ဆိုတော့တကယ်သိချင်တာဒီအဖွဲပေါ့အခုလိုမန်းချွေဆက်တော်မှာ DJ တီးတဲ့အဖွဲပေါ့ဒါပေမဲ့ DJ တီးတာအပြစ်ကြီးလားလို့ပြောရင်တော့လေအပြစ်ကြီးလည်းမဟုတ်ပြန်ဘူးဗျာဒီလားဒါရေရှောင်းလာစော့တာဥမာဖျားရီမော်တက်ပြီးတော့ဘာညာတရကဆိုရင်တော့ပြောကောင်းပြောလိမ့်မယ်ဒါကြတော့အေးပေါ့လေလူငယ်တဘာဝတယောက်အမြင်ချင်းတူချင်မှလည်းတူလိမ့်မယ်မတူချင်လည်းမတူကြဘူးပေါ့ကျွန်တော်အမြင်ပြောရရင်တော့အပြစ်ကြီးလားဆိုတော့အပြစ်လည်းမဟုတ်ဘူးအပြစ်မဟုတ်ဘူးလားလို့ပြန်ပြီးတော့ပြောပြတော့လဲအပြစ်အဲ့တော့ကျွန်တော်ဒီထဲမှာတော့ဘာမှမဝင်ကြားထဲမှာပဲအေးဆေးနေမယ်တိကျတခုကတော့ဒီကိုကြီးဘယ်လိုပြောသွားမလဲသူ့ရဲ့အမြင်လေးကိုဆက်ပြီးတော့နောက်ထောင်ကြပါတော့ပြီးမှပဲအားလုံးရဲ့အမြင်လေးကိုဆက်ပြီးတော့ရှင်းပြကြမယ်စီတောင်ညင်နေဆိုလို့ရှိရင်နေတို့တွေအတွက်လက်ပေးထားတဲ့ကလတ်တွေဘားတွေစင်တင်တွေမှာသွားပြီးတော့ပွတ်ကြလေဒီချေပွတ်ချင်းဘာကိစ္စဖျားဘူးတဲ့နေရာကြီးမှာသွားပွတ်နေရတော့ဟိုမသိရင်အဲ့နေရာကြီးလည်းပြောပါသွားတဲ့နေရာကြီးကြာနေရပဲတကယ်ဟိုဘယ်လိုပြောရမလဲတာဇန်တွေပောက်လို့ပဲစားဒီဇရိုက်တွေရောက်တဲ့နေရာကြီးလားမသိဟိုဖျားရဲ့အင်မေကပျောက်သွားပြီးတော့အပျော်ပါရေကူးကြချိုးကြစားကြတောက်ကြအားလည်းဟုတ်တယ်ယူအဲ့လိုမျိုးတွေပြင်းစရာကောင်းတာ
အားလေဟုတ်တယ် စီတောင်းနေတယ်ဆိုလို့ချင်းဘားတွေကလပ်ဒီမှာနေတို့တောင်းလို့ရအောင်နေတို့တောင်းဖို့အတွက်လှုပ်ထားတဲ့နေရာလေအဲ့မှာတောင်းရပါလား အသက်ရှိတယ်ဟုတ်တယ်အဲ့တော့ဒီဘေးကြီးပြောသွားတဲ့ကိုကျွန်တော်တို့ပြန်ကြည့်ရမယ်ဆိုရင်လည်းမမဘူးသူပြောရလဲမမဘူးဖျားဖူးလာတဲ့သူတွေအတွက်ကျွန်တော်တို့အေးရှမ်းစွာအနားယူဖို့ဖြစ်တယ်လို့တခါကျရင်အပျော်တက်ကလေးအဲ့လိုမျိုးပါပျော်ချင်စရာလေးဖြစ်အောင်ဖန်တီးပေးတဲ့နေရာမျိုးတဆုလောက်ဆိုရင်ဒါလုံလောက်ပြီလေအဲ့လိုမျိုးဘားမှာတုံးတဲ့ DJ တွေဘားတွေဖွင့်ပြီးတော့အဲ့လိုမျိုးအတူအပြက်တွေဝစ်ပြီးတော့နေကဲတာကြတော့လေဒီကိုကြီးပြောတာလည်းမှန်တယ်ကွာအဲ့တော့ကျွန်တော်ထပ်ပြီးတော့နယ်လေးဖြည့်ဆွတ်ပြီးပြောမယ်ပေါ့နော်ဝေဖန်လေးကတာမဟုတ်မှန်တယ်တကြံရောက်ခံနေပြီအဲ့တော့ပျော်မယ်လူငယ်တဘာဝပျော်မယ်ပါမယ်ဆိုရင်တောင်မှကိုယ့်ရဲ့ပျော်ရွှင်မှုဟာတပားသူကိုမထိခိုက်ဖို့လိုအပ်တယ်လို့ကိုယ့်ရဲ့ပျော်ရွှင်မှုတစ်ခုကလည်းဒီသာသနာနယ်မြေတွေမှာမဖြစ်ဖို့တော့လိုအပ်တယ်ဘာလို့လဲဆိုတော့ဒီမြန်မာပြည်မှာဒါမျိုးကိစ္စနဲ့ဖြစ်လာရင်လုံးဝကိုအထိခိုက်မခံကြသလိုအရန်ကိုထိရှလွယ်တဲ့နေရာတွေဒီသာသနာရေးနဲ့ပတ်သက်တဲ့နေရာတွေအခုလိုမျိုးဖျားရိပ်တရားရိပ်တွေမှာဖြစ်တာများတော့တယ်နော်အဲ့တော့ထပ်ပြီးတော့ပြောပါမယ်နောက်နောက်ကိုအခုလိုမျိုး DG တွေပါနေပုတ်မယ်ပါညာဆိုရင်ကွာတခြားသောအလဲသွားတဲ့နေရာမျိုးမှာစိတ်တိုင်းကြပုတ်ကြပါအဲ့လိုမျိုးဖျားဖူးပြည်သူတွေလာတဲ့နေရာမှာဆိုရင်တော့ DJ ကိုကြိုက်တဲ့သူရှိကောင်းရှိမယ်တခြားသောအေးဆေးလာပြီးတော့အနားယူချင်တဲ့သူရှိကောင်းရှိတယ်ပဲအဲ့တော့အားလုံးနှစ်ဦးနှစ်ဖက်အဆင်ပြေဖို့အတွက်အဲ့ဒီနေရာမှာဖျားဖူးလာတဲ့သူတွေဖြစ်တဲ့ဖျားဖူးတဲ့ပုံစံလေးပဲမြင်ကြတွေ့ကြအားလုံးအတန်းလေးရပဲအကောင်ဆုံးလို့ပဲပြောရှင်ပါနော်နောက်နောက်ကိုလည်းဖျားဖူးရဲ့နေရာတီးတန့်ပြေတော့ပို့ပြီးတော့ကောက်ပါတယ်အဲ့တော့ဒီဗီဒီယိုနဲ့ပတ်သက်ပြီးကျွန်တော်ဘာမှအများကြီးမပြောချင်ဘူးကျွန်တော်နဲ့လည်းစိုက်သလားဆိုတော့မဆိုင်ဘူးတေချာတစ်ခုကတော့လူငယ်တဘာဝပြောချင်းပါချင်နေဆိုရင်တော့နေရာလေးတော့ရွေးတတ်ဖို့လိုပါနော်โอเคဆိုတော့ကျွန်တော်ဗီဒီယိုကိုထုံးစံတိုင်းဒီညအတွက်တော့ဒီလောက်နဲ့ရနာရှင်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့လူကြီးမင်းတို့ရဲ့အမြင်လေးတွေကိုလည်းကျွန်တော်ရဲ့ဗီဒီယိုအောက်မှာဝင်ရောက်မှတ်ချက်ပေးနိုင်ပါတယ်လို့ပြောရင်းနဲ့အားလုံးနောက်နေ့မှာပြန်ဆောင်ကြမယ်ခင်ဗျ